မင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ TVB ရုပ်မြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်တက္ကသိုလ်နယ်မြေလုံခြုံရေးအတွက်ရဲနဲ့စစ်တပ်ကဝင်လာစရာမလိုပဲကျောင်းဘက်ကသာထိထိရောက်ရောက်ဆောင်ရွက်ပေးဖို့လိုတယ်လို့ကျောင်းသားတက်မကအဖွဲ့ဝင်တဦးကပြောပါတယ်စုစုသတင်းပေးပို့ထားပါတယ်ရှင်ရန်ကုန်တက္ကသိုလ်မှာပြီးခဲ့တဲ့နှစ်ပိုင်းကစပြီးကျောင်းသူတွေလိမ်ပိုင်းဆိုင်ရာနှောက်ယှက်ခံရတာတွေရှိလာပါတယ်ဒါနဲ့ပတ်သက်ပြီးကျောင်းဘက်ကတာဝန်ရှိသူတွေကလိမ်ပိုင်းဆိုင်ရာနှောက်ယှက်စော်ကားရင်အရေးယူနိုင်တဲ့ပုံမှန်တွေကိုပိုစတာကတ်တာတွေအပြင်ကားတွေမရက်ဖို့ဆောင်ရွက်ပေးခဲ့ပေမဲ့ထိရောက်မှုမရှိခဲ့ဘူးလို့ကျောင်းသူတွေကပြောပါတယ်ကျောင်းလုံးညုံရေးအတွက်ကျောင်းဘက်ကနေဝန်ထမ်းခန့်တာနဲ့အပြင်ကုမ္ပဏီတွေကိုကန်စထရိုက်ခေါ်ပြီးထိထိရောက်ရောက်ဆောင်ရွက်ပေးတာမျိုးပဲဖြစ်စေချင်တယ်လို့ကျောင်းသားတမကအဖွဲ့ဝင်တဦးကပြောပါတယ်တခုမဖြစ်ခင်ကြိုတင်ကာကွယ်ဖို့လုံခြုံရေးတင်းလုံခြုံရေးကိုဟိုတင်းကျက်တာထက်ကျွန်တော်ပြောနေတာထိထိရောက်ရောက်အဲ့ဒီဒီလိုဖြစ်လာမယ့်ပြဿနာတွေကျူရင်ကာကွယ်ဖို့ထိထိရောက်ရောက်ဖြစ်ဖို့လိုတယ်။နောက်တစ်ချက်ဖြစ်လာတဲ့အခါမှာလည်းထိထိရောက်ရောက်အရေးယူဖို့လိုတယ်။အခုတော်တော်ဖြစ်နေတဲ့ပြဿနာကြီးကအခုကျွန်တော်မနေ့တော့ကလှိုင်ကမ်ပတ်မှာလှိုင်ကမ်ပတ်မှာရဲကိုယ်တိုင်ကကျောင်းသူတရားကိုလို harassment sexual harassment လုပ်သွားတဲ့ကိစ္စတခုရှိရဲ။ဒါအဲ့ရဲကိုတော့အရေးယူလိုက်တဲ့ကြားရဲ။နောက်ပြီးတော့ဒီမှာဂျန်ဝန်တက္ကသိုလ်ရမညဆောင်သားမှာဖြစ်သွားတဲ့ကိစ္စဆိုလို့ရှိရင်ဘသူလုပ်သွားတဲ့လူက sexual harassment လုပ်သွားတဲ့လူကိုတိတိကျကျဖော်ထုတ်နိုင်ခြင်းမရှိဘူး။အမှုကဒီတိုင်းပဲအမှုတော့မဖွင့်လိုက်ဘူး။ဒီတိုင်းပဲကိစ္စပြီးသွားတယ်ဒီကျွန်တော်ကြားလိုက်တာဒီပြည်ယံကိုပညာရေးတက္ကသိုလ်မှာဖြစ်သွားတဲ့ကိစ္စမှာဆိုလဲသူတို့တမကအနေနဲ့ကျင်းနေချင်းမရှိဘူးအမှုကိုဆောင်ရွက်ပေးတယ်ကျင်းနေချင်းမရှိဘူးလို့ကြားသိရမှာကျောင်းဘက်ကတာဝန်ရှိသူတွေက CCTV တပ်ဖို့အတွက်ဆောင်ရွက်နေပေမဲ့ကျောင်းသားတွေရဲ့ကိုယ်ရေးကိုယ်တာထိခိုက်မှုမရှိအောင်ဘယ်လိုပုံစံမျိုးနဲ့ဘယ်နေရာတွေမှာတက်မလဲဆိုတာကိုကျောင်းသားတမကနဲ့ဆွေးနွေးတာမျိုးမရှိပဲတင်တာခေါ်လိုက်မှကျောင်းသားတွေဘက်ကသိရတယ်လို့ကျောင်းသူတဦးကပြောပါတယ်လုံခြုံရေးပိုင်းနဲ့ပတ်သက်ပြီးတော့ကြတော့ဘောနော်ဒီကျောင်းကအနာမိုင်ဖွဲ့စည်းတွေကနေပြီးတော့ပို့ပြီးတင်းကျပ်ပေးစေခြင်းနဲ့ဘာလို့လဲဆိုတော့ကျောင်းကောကမတင်တန်လာစရဲ့ကြီးကြနေတာကသူကဝင်နေတိုင်းဝင်ထွက်နေတိုင်းထွက်ဆိုလူလဲစုံတယ်အဲလူစုံတော့ကိစ္စလဲစုံတယ်အဲ့လိုမျိုးပေါ့အဓိကအဲလိုမိန်းကလေးတွေကလမ်းဖြတ်သွားတဲ့အချိန်ပါးစပ်နဲ့အစားခံရတယ်အဲပြောလို့ရှိရင်တချို့ဆိုလို့ရှိရင်ကအဲလိုမတင်တော်တာတွေအဲလိုဟာလောက်တာပေါ့အဲ့လိုတွေရှိရဲပေါ့အဲဆိုအဓိကတော့ကျောင်းလုံးကျော်ရေသေးချာလေးတင်းကျပ်လုပ်ပေးရင်ဒါတွေကတော်တော်ရောသွားမယ်ပေါ့ဟုတ်ပြီးခဲ့တဲ့စနေနေ့ကနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရန်ကုန်တက္ကသိုလ်ကိုရောက်လာချိန်ကကျောင်းသားတမကတွေစုပေါင်းပြီးဆန္ဒဖော်ထုတ်ခဲ့ကြပါတယ်အဲ့ဒီအချိန်မှာကျောင်းလုံးကျော်ရေးတင်ချက်ဖို့အတွက်တောင်းဆိုခဲ့ကြပေမဲ့အခုချိန်ထိတော့တာဝန်ရှိသူတွေဘက်ကတစုံတရာဆောင်ရွက်ပေးတာမျိုးမရှိသေးဘူးလို့သိရပါတယ်ကျမစုစုပါရခိုင်ပြည်နယ်မှာ H1N1 ပိုးတန်တရာလူနာ58ဦးကိုစမ်းသပ်စစ်ဆေးရမှာပိုးရှိတဲ့လူနာ6ဦးတွေ့ရှိခဲ့ပါတယ်ဝနခွာညိုသတင်းပေးပို့ထားပါတယ်ရှင်ဒီနေ့ဇန်နဝါရီလကနေဇူလိုင်လ22ရက်နေ့ထိတန်တရာလူနာ58ဦးကိုစစ်စစ်စမ်းသပ်ရမှာလူနာ28ဦးကိုရာသီပိုးတုပ်ကွေး H3N2 နဲ့ influenza B လက္ခဏာရှိတဲ့လူနာတွေအဖြစ်တွေ့ရှိခဲ့ရတယ်လို့ဆိုပါတယ်အဲ့ဒီထက်မှရခိုင်ပြည်နယ်မှာရာသီပိုးတုပ်ကွေးရှုက H1N1 ပိုးရှိတဲ့လူနာ6ဦးတွေ့ရတယ်လို့ရခိုင်ပြည်နယ်ပြည်သူ့ကြမ်းမာရေးဦးစီးဌာနကပြောပါတယ်အနေနဲ့ကျွန်တော်တို့အမျိုးသားတပ်ဖွဲ့ဌာနကိုပို့စစ်တာက58ယောက်ပါအဲ့ဒီထဲမှာကျွန်တော်တို့28ယောက် positive တွေ့ပါတယ်28ယောက်ဆိုတာလည်းဒါဒီမှာကျွန်တော်တို့ PowerPoint presentation မှာပါသလို H1N1 တခုရက်မဟုတ်ဘဲနဲ့ H3N2 ရဲ့နောက်ကျွန်တော်တို့ influenza B လို့ခေါ်တဲ့ဟာရဲ့အားတွေအလုံးပေါင်းထားတာပေါ့နော်ကျွန်တော်တို့ H1N1 အနေနဲ့ပြောရရင်တော့စုစုပေါင်း6ယောက်ပါခင်ဗျာမန်အောင်က1ယောက်ပြီးရင်ဂွားမြို့နယ်က1ယောက်စစ်တွေမြို့နယ်က4ယောက်ပါဒါက2019ခုနှစ်တနည်းလုံးစားပါဇန်နဝါရီလ1ရက်နေ့ကနေစပြီးတော့22ရက်ဇူလိုင်အထိပါရခိုင်ပြည်နယ်ဟာတနင်္ဂနွေကပြည်နယ်နဲ့တိုင်းဒေသကြီးနဲ့ရှင်ရည်ရာသီပိုတုပ်ကွေရွာကဖြစ်ပေါ်မှုအဆင့်3နေရာမှာရှိနေတဲ့ပြည်နယ်တစ်ခုလေးဖြစ်ပါတယ်။ဒါကြောင့်အဲ့ဒီရွာကလက္ခဏာကူးစက်ပုံနဲ့ကာကွယ်မဲ့နည်းလမ်းတွေနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုသိရှိနိုင်ဖို့အသိပညာပေးမှုတစ်ခုကိုဇူလိုင်လ23ရက်နေ့ကစစ်တမျိုးဦးအဒမခမ်းမမှာပြုလုပ်ခဲ့ကြတာပါ။ရာသီပိုတုပ်ကွေရွာဟာစွန့်ရတဲ့ရွာတစ်ခုမဟုတ်ပဲကျမ်းမာရေးဌာနကအသိပညာပေးထားတဲ့အချက်တွေကိုလိုက်နာပြီးမိမိကိုယ်ကိုကာကွယ်နိုင်တယ်လို့ဆိုပါတယ်။ဆိုရင်ရတဲ့ရောဂါတူတော့မဟုတ်ဘူး။ဒါကိုကိုကာကွယ်လို့ဆိုလို့ရှိရင်ဒါလည်းဆရာတို့ဟိုထူးခြားချက်ပေါ့နော်။ရခိုင်ပြည်နယ်မှာဒီလောက်28 59ရောက်စတဲ့28ရောက်ပြီးဒါပေမဲ့တေဆုံးမှုမရှိဘူး။ဒါတော့အဲ့ဒါလေးတွေကိုပြည်သူလူသားကလေးတွေက30မိသားစုစီရောက်သွားပြီးတော့အဲ့ဒါလေးတွေကိုတော့ချက်တော့ပြီးသေးခြင်းနဲ့ဘောရဲဆက်တော်တွေဟောပြောလို့ရတယ်ဖြစ်တာ။နောက်ဘလို့ကိုကိုကာဝယ်လို့ရတယ်။ဒါအနာခြေချောင်းဆိုလို့ရှိရင်ဒါလက်ကင်ပေါ်နဲ့အုပ်ပြီးဆိုလို့
ာပဲတိုင်တိုင်တိုင်မီတာနဲ့လက်ကိုဆက်ပြောင်းလို့ဆက်ပြောင်းရှိဖို့အဲအဲ့လိုကာဝယ်ကြီးတွေကိုပြရမယ်ပေါ့ပြောဖို့ရခိုင်ပြည်နယ်တောင်ကစစ်တွေပေါတိုးပူနာကျွမ်းကြောက်တိုးခွာတောင်ကုန်းနဲ့မန်အောင်တို့မှာဖြစ်ပွားနေတာတွေ့ရပြီးအသက်၈၈နှစ်ကနေ60နှစ်အရွယ်ရှိသူတွေအဖြစ်များနေလို့ဆိုပါတယ်တနင်္ဂနွေလုံးအတိုက်တာနဲ့ H1N1 ရောဂါပိုးတန်တရားလူနာ144ဦးရောဂါပိုးကူးစက်ခံရသူ363ဦးရှိပါတယ်သေဆုံးသူကတော့တနင်္ဂနွေလုံးမှာ68ဦးထိရှိနေပေမဲ့ရခိုင်ပြည်မှာတော့သေဆုံးတာမရှိပါဘူးကျွန်တော်ဝါနာခွန်ယိုသတင်းပေးပို့ထားတာပါကမ်းမလူမျိုးနယ်တွင်တက်သိမ်းမြေကြောင့်တီးစားနှင့်မူလတောင်သူပြဿနာဖြစ်တာကိုတက်ကဆွန့်လွတ်ပြီးဖြစ်တာကြောင့်နောက်ဆက်တွဲပြဿနာဟာတက်နဲ့လုံးဝမသက်ဆိုင်တော့ဘူးလို့တက်မတော်သားကိုစလက်တူကပြောပါတယ်အန်ကိုလက်သတင်းပေးပို့ထားပါတယ်ရှင်ကမ်းမလူမျိုးနယ်တွင်တက်မ33ကတည်ယူခဲ့တဲ့မြေမှာမူလတောင်သူတွေကိုပြန်လည်ဆွန့်လွတ်ထားပေမဲ့တီးစားတောင်သူတွေကမဖယ်ပေးတာကြောင့်လက်ရှိမှာပြဿနာတွေဖြစ်နေပြီးနောက်ထပ်လည်းဖြစ်လာနိုင်တာကြောင့်တာဝန်ရှိတဲ့တက်မ33နဲ့အစိုးရပြည်လည်အောင်ဖြည့်ရှင်းပေးဖို့လိုအပ်နေတဲ့အတွက်ဒေသခံကိုစလဲကဇူလိုင်လ23ရက်နေ့ကကျင်းပတဲ့တိုင်းဒေသကြီးလွှတ်တော်မှာမေးမြန်းခဲ့တာဖြစ်ပါတယ်။ဒီပြဿနာကအနောင်လဲဖြစ်လာနိုင်တဲ့အခြေအနေတွေမှာရှိတယ်။ဒါကိုဖြည့်ရှင်းပေးဖို့ဆိုပြီးတော့ဒါမေးခွန်းပေးတာပေါ့။အဓိကကတော့ဒီသာသမားတွေရှိတယ်။တပ်သိမ်းမြေတွေပေါ်မှာဒီသာသမားတွေရှိတယ်။မူလတောင်သူတွေရှိတယ်။အဲ့ပြဿနာတွေကလက်ခက်တယ်လဲဒီနေ့ချိန်ထိ။ဒါကိုဘယ်လိုဖြည့်ရှင်းကူညီဖြည့်ဆင်းဆောင်ရွက်ပေးပါမလဲပေါ့။ဒါကူညီဖြည့်ဆင်းဆောင်ရွက်ပေးဖို့နီလန်းနဲ့ရှာဖွေဖို့ပေါ့နော်။ဒီရွယ်ချက်နဲ့မေကွန်မေး။မေကွန်နဲ့ပတ်သက်ပြီးတက်မတာဝန်မရှိတော့တဲ့အပြင်တက်မ33မှာတာဝန်ရှိတဲ့ကဲ့သို့ဆိုရာနဲ့ကိုယ်တိုင်အသုံးပြုခဲ့သူတွေကိုကိုယ်တိုင်ထုတ်ပေးဖို့ဆိုတဲ့ကိုစလေရဲ့အသုံးနှုန်းနဲ့ပတ်သက်ပြီးလွှတ်တော်အစည်းအဝေးမှတ်တမ်းကနေပယ်ဖျက်ပေးဖို့ကိုလည်းတက်မတော်သားလွှတ်တော်ကိုစလေတဦးကကန့်ကွက်ဆွေးနွေးခဲ့ပါဗျာ။ဒေယာမီစီမံခန့်ခွဲခွဲလာလို့ဘုခုမြင်နေပြီးဖောက်ပြရတယ်ဖြစ်ပါတယ်။မူလဥပ္ပံဘောပင်ရှင်ရမှန်လို့လေရောက်ပြေးရမှာသဆိုင်ပါဗျာမြို့နယ်စီမံခန့်ခွဲဖွဲ့ရဲ့ဒါလုံငန်းတော်နဲ့ဖြစ်တဲ့လို့ယူဆပါတယ်။ဒေယာမီစီမံခန့်ခွဲဖွဲ့ကကြီးကြော်ကြောက်ပါမျိုးဘုရားဝင်ရင်ဖယ်ရှားချင်းပြရမှာလေ။ဘောက်ခွဲဆောင်ရမယ်လုံငန်းတွေကိုဒါလုံငန်းတွေပြည့်တဲ့ကျွန်တော်မြင်ရယူဆပါတယ်။ဒါကြောင့်မလို့အမှန်တုံးတဲ့တော့ခင်ဗျာတပတ်ခံရမှာတော်ရရှိပါ2018ခုနှစ်မေလအတွင်းကနိုင်ငံတော်ထူးသမ္မတဦးဟင်နရီဘန်ထရီယိုကိုယ်တိုင်စကန်တိုင်းအတွင်းကမ်ဘလူးမြို့နယ်မှတောင်သူ32ဦးရဲ့329.41ဧကအပါဝင်ကတာကမ်ဘလူးရွှေဘူစတဲ့ခရိုင်တွေကတပ်သိမ်းမြေတွေကိုမူလတောင်သူတွေထံယာယီလုပ်ပိုင်ခွင့်ပုံစံသုံးနဲ့တကွပေးရခဲ့ပါတယ်။အခုတွေမပြေလည်သေးတဲ့တိသားတောင်သူတွေအတွက်အဆင်ပြေအောင်အစိုးရအဖွဲ့အနေနဲ့အများဆုံးမြေယာဖော်ထုတ်ပေးသွားမယ်လို့ဝန်ကြီးကပြောပါတယ်။ယာယီလို့ပဲခရိုင်တောင်သူများကခုဒီနဲ့ဒီလိုမျိုးဆောင်ရွက်တော့ကြောင်းနဲ့တိသားတောင်သူများတွေကတော့ဒီနေ့သာစုကစိတ်ဆက်တည်နိုင်ပြီးတက်ပြီးတော့ဒီဆက်ချွေးနေတဲ့ပေါ်ကိုချက်ထားဆောင်ပေးခြင်းတဲ့တိသားတောင်သူတက်နိုင်တဲ့ရေတော့နေစမှာကြောင်းနဲ့နောက်ကိုဦးကြီးတော်တဲ့သူများအခုဒီကြောင်းရအကြီးဆုံးတဲ့အတွက်တရားစွဲတဲ့သူတွေဆောင်ရွက်စီပါတော့တိသားတောင်ဒီကိစ္စနဲ့ပတ်သက်ပြီးပြီးခဲ့တဲ့မေလနောက်ဆုံးပတ်မှာမူလတောင်သူတွေနဲ့တိသားတောင်သူတွေဓာတ်ခုံမှုဖြစ်ပွားခဲ့ကတောင်သူတချို့ဒဏ်ရာရခဲ့သလိုမူလတောင်သူတို့မှလည်းလက်တစ်ဖက်ဖျက်ရတဲ့အထိဖြစ်ပွားခဲ့ပါတယ်။ဒါနဲ့ပတ်သက်လို့အပြန်အလှန်မှုဖွင့်ထားပြီးဖမ်းဆီးတာမျိုးတော့မရှိသေးပါဘူး။အစိုးရအဖွဲ့အပြင်တာဝန်ရှိသူတွေအနေနဲ့လည်းမြေပြင်အခြေအနေမှန်ကန်ကွင်းစင်ဖြည့်ရှင်းပေးဖို့အရေးကြီးလိုအပ်နေတာလည်းဖြစ်ပါတယ်။ကျွန်တော်အောင်ကိုလပါတနှစ်နဲ့တနှစ်ကုန်စည်နှုန်းမတူတာကြောင့်ဘတ်ဂျက်တိုးတောင်းရတာဖြစ်တယ်လို့ဇူလိုင်23ရက်နေ့ကနေပြည်တော်ရှိတက်မတော်စစ်သမိုင်းပြတိုင်းမှာပြုလုပ်တဲ့တက်မတော်သတင်းမှန်ပြန်ကြားရေးကော်မတီရဲ့သတင်းစာရှင်းလင်းပွဲမှာကော်မတီအတွင်းရေးမှူးဗိုလ်မှူးချုပ်စောမင်းထွန်းကပြောပါတယ်။နိုင်ငံတော်ကာကွယ်ရေးဘတ်ဂျက်ကျွန်တော်တို့သုံးတဲ့ဘတ်ဂျက်ညော်နေနိုင်ဖို့အတွက်ထောင်ပါပဲကျွန်တော်တို့အနေနဲ့စိုက်ပျိုးမှုကြီးလုပ်ငန်းတွေဆောင်ရွက်နေရရှိပါတယ်။စိုက်ပျိုးမှုကြီးလုပ်ငန်းတွေဆောင်ရွက်နေရရှိရတော့ဒါတမတော်အနေနဲ့ဒီခဏခဏကျွန်တော်ပြောပြတာစိုက်ပျိုးမှုကြီးလုပ်ငန်းတွေကျွန်တော်တို့ဆောင်ရွက်နေတယ်။ဘာကြောင့်ဆောင်ရွက်နေတာလဲဆိုတော့ကြအထိုက်လောက်ပုံသိမ်းလုပ်ကြီးကြအောင် short term နိုင်ဖို့နိုင်ငံတော်ဘတ်ဂျက်ကိုကျွန်တော် short term နိုင်ဖို့ကျွန်တော်ဆောင်ရွက်နေရရှိတယ်။ဒါလူတော့မှကျွန်တော်စစ်တီတွေအနေနဲ့ဆောင်ရွက်နေရရှိတယ်။နံပါတ်2အချက်ကတော့ကာဝေးဘတ်ဂျက်တိုးတောင်းတာနဲ့ပတ်သက်လို့ကြကျွန်တော်ပြောချင်တာကတော့တိတ်ပြီးအကြောင်းအရာရှင်းလင်းပြောပါဦး။ယခင်နှစ်ကစံတေးသေးဘယ်လောက်လဲဒီနှစ်သေးဘယ်လောက်လဲ။ယခင်နှစ်ကစီသမိတ်တာတွေဘယ်လောက်လဲဒီနှစ်သေးဘယ်လောက်လဲ။ယခင်နှစ်ကဘယ်လောက်ဘယ်လောက်လဲဒီနှစ်ဘယ်လောက်ဘယ်လောက်လဲ။အဲ့ဒီအခြေအားစားလာအဲ့ဒါကိုကျွန်တော်သိသွားတယ်ဒါပါပဲကျေးဇူးတင်ပါဒါအပြင်တက်မတော်ရဲ့ဖွဲ့စည်းပုံအင်အားကိုထုတ်ပြန်ပေးဖို့မရှိသလိုနိုင်ငံတော်ကာကွယ်ရေးနဲ့ပတ်သက်လို့လျှို့ဝှက်တင်တာတွေကိုလျှို့ဝှက်ထားမှဖြစ်တယ်လို့လည်းဆိုပါတယ်တက်မတော်ရဲ့လာစာရိတ်ခါစရိတ်တွေကိုလည်းပိုတောင်းစရာအကြောင်းမရှိသလို
ဘတ်ဂျက်ရော့နေအောင်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေဆောင်ရွက်နေတယ်လို့ဆိုပါတယ်ဇူလိုင်22ရက်နေ့မှာပြည်ထောင်စုလွှတ်တော်အစည်းအဝေးမှာ 2019-2020 ဘဏ္ဍာနှစ်အတွက်ကာကွယ်ရေးဝန်ကြီးဌာနရဲ့အသုံးစရိတ်ကျပ် 3,380.008 ဘီလီယံခွင့်ပြုပေးဖို့ဒုတိယဝန်ကြီးဗိုလ်ချုပ်မြင့်ွယ်ကတောင်းခံထားပါတယ်ဒီပမာဏဟာပြီးခဲ့တဲ့နှစ်ရာသုံးမှန်းခြေငွေစည်းရင်း BE ထက် 122.413 ဘီလီယံတိုးမြင့်တောင်းခံထားတာဖြစ်ပါတယ်ရှင်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းဟာအသစ်ဆောက်လုပ်ပြီးစီးတဲ့ရေငုပ်သင်္ဘောကိုကြီးကြပ်စစ်ဆေးခဲ့ပြီးအဲ့ဒီရေငုပ်သင်္ဘောရဲ့နှီးဖြူဟာစွမ်းရည်နဲ့လက်နက်စနစ်တွေကိုညွှန်ကြားခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းဌာနကဇူလိုင်23ရက်နေ့မှာပြောပါတယ်ခေါင်းဆောင်ကင်ဂျွန်အွန်းရဲ့အထူးကုကဲမှုအောက်မှာဆောက်လုပ်နေတဲ့အဲ့ဒီရေငုပ်သင်္ဘောဟာဂျပန်ပင်လယ်လို့သိကြတဲ့အရှေ့ပင်လယ်ပြင်မှာခုံမောင်းသွားမယ်လို့ KCNA သတင်းဌာနကပြောပါတယ်။ရေငုပ်သင်္ဘောကိုကြီးစုစစ်ဆေးနေတဲ့ကင်ဂျွန်အွန်းရဲ့ဓာတ်ပုံတွေကို KCNA သတင်းဌာနကဖော်ပြခဲ့ပေမဲ့ရေငုပ်သင်္ဘောမှာဘယ်လက်နက်စနစ်အမျိုးအစားတပ်ဆင်ဖို့ညွှန်ကြားခဲ့တယ်ဆိုတာနဲ့ဘယ်အချိန်ကတွားကြည့်ခဲ့တယ်ဆိုတဲ့အသေးစိတ်အချက်အလက်တွေကိုတော့မပြောခဲ့ပါဘူး။ကင်ဟာရေငုပ်သင်္ဘောကိုတုံးရမှာပို့ပြီးဗျူဟာကျတဲ့ခြေလန်းတွေကိုစွမ်းဆောင်နိုင်စေဖို့သူနဲ့အတူလိုက်ပါလာတဲ့ကာကွယ်ရေးနဲ့သိပ္ပံဆိုင်ရာအရာရှိတွေကိုတာဝန်ပေးခဲ့တယ်လို့အစိုးရမီဒီယာကအစီရင်ခံပါတယ်ရှင်ကမ္ဘာတံပိုးအရှိဆုံးအားကစားအသင်းစည်ရင်မှာမန်ယူကအဆင့်6အထိကျဆင်းသွားပါတယ်ကမ္ဘာတံပိုးအရှိဆုံးအားကစားအသင်းစည်ရင်ကို Forbes မဂ္ဂဇင်းကထုတ်ပြန်ခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်ကအဆင့်1နေရာမှာယက်တီခဲ့တဲ့ Manchester United အသင်းကအဆင့်6နေရာထိကျဆင်းသွားခဲ့တာပါ။ကမ္ဘာတံပိုးအရှိဆုံးအသင်းအဖြစ် American Football အသင်းဖြစ်တဲ့ Dallas Cowboys အသင်းကပေါင် 4 ဘီလီယံနဲ့ယက်တီနေပါတယ်။ဒုတိယနေရာမှာတော့ပေါင် 3.8 ဘီလီယံနဲ့ American Baseball အသင်း New York Yankees အသင်းကယက်တီခဲ့ပါတယ်။တတိယနေရာမှာတော့ Spain Ballon Club Real Madrid အသင်းကပေါင် 3.4 ဘီလီယံနဲ့ယက်တီခဲ့ပါတယ် Manchester United အသင်းကတော့ပေါင် 3.39 ဘီလီယံနဲ့အဆင့်6နေရာမှာယက်တီခဲ့တာပါတန်ဖိုးအရှိဆုံးအားကစားအသင်းသတ်မှတ်ရမှာကွင်းတွင်းစွမ်းဆောင်မှုအပြင် Sponsor စာချုပ် Media နဲ့ရုပ်သံထုတ်လွှင့်ခွင့်စတဲ့ဝင်ငွေရလန်းအများအပြားကိုထည့်သွင်းတွက်ချက်ခဲ့တာဖြစ်ပါတယ်ရှင်TVB ရုပ်မြင်သံကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်ညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါဦးမယ်ကျွန်မမူမြင့်စင်ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်